ထင်းလဲပေါ့เนาะအပြည့်ကကို့တချင်းတာယာဝင်ကြီးချင်းဟာအော်တော့ဝမ်းပေါ့အများနားထောင်ဆုံးအကောင်းဆုံးတစ်နှစ်ပတ်လုံးရဲ့စုပေါ့เนาะအဲ့လိုရရှမ်းကောင်းပေါင်းဝင်ဖားလာသပင်ဖားလာမချဘူးဒါသူတို့ရိုးရပေါ့เนาะသူတို့ရိုးရအဲ့မှာသမီးကပထမအကတ်မှာရိမောကဝစ်တဲ့ဝစ်စုံမှာကျတော့ခေါင်းပေါင်းဝစ်ပြီးသပင်ကြီးကိုဖားလာချလိုက်မိရဲ့အဲ့ရကို့အပြည့်ဖြစ်သွားတာဆိုတော့သူတို့ပြောတာမှမအောင်သူတို့ကျတော့ရိုးရအောင်မလေးလာပဲနဲ့လို့လို့အမှန်တော့ကိုရီးကျတော့ဂမန်းကန်းလောက်လိုက်တာဟိုကြံငင်းထဲမှာရိုက်ဖို့အတွက်ကိုလေဟိုหนีကြပါစို့လို့မနေလှုပ်လိုက်တော့စတုံးတွေပါရင်မထုံးမိတော့ဘူးအဲ့ဒါကြောင့်ဝင်နေရတော့ပောက်ပါရဲ့ဟိုဟိုတနေ့ကမှ legendy မှာတော့ဝမ်းဆိုလို့ပိုင်းကိုကြီးထိုက်တာတော့ညစာလိုက်ကြည့်သေးအပါပဲလို့မတင်လာဘူးအမှန်တော့အဲ့ဒီတရင်တက်လာတော့ကွာကြိတ်လိုက်တာကြိတ်အချိန်မှာအော်ဒါမဲ့ကိုကြီးထိုက်တဲ့နာမည်ကိုထိတ်ဆုံးကတက်တော့ဘာတခြင်းလဲပေါ့နော်အပြည့်ကကို့တခြင်းတာယာဝင်ကြီးချင်းကအော်တော့ဝမ်းပေါ့အများနားထောင်ဆုံးအကောင်းဆုံးတစ်နှစ်ပတ်လုံးရဲ့စုပေါ့နော်အဲ့လိုရပင်မန်းခဲ့ပါရဲ့ပင်မန်းခဲ့ဆိုတာကိုပင်မန်းတာတဲ့အတော်ကစိတ်ပင်မန်းတာပုံများပါသူကအရင်ဖြစ်ချင်ဇောနေဆိုတော့လေကိုကတော့ပုတ်ပပပဲတပုတ်ရရင်တပုတ်ပုတ်ပပပဲသွားတာဆိုတော့ तू ကပို့ပြီးပင်မန်းတယ်စိတ်ပင်မန်းတာဘောနော်စိတ်ကောလူရောပင်မန်းတာစိတ်ကောလူရောပင်မန်းတယ်အဲ့ဒီတောင်းဝင်တဲ့ချင်းရကြတော့လေအမှန်တကယ်တော့ဒီ၃ယောက်ဆိုပြတာဘောနော်၃ယောက်ဆိုပြတဲ့အကြောင်းရင်းလေးကဘာဖြစ်လို့လဲဆိုတော့တချင်းက၃ယောက်စလုံးဝယ်ထားတာဝယ်ထားတော့တချို့ကပြောကြတယ်ဒီအတန်မှာပေါ့နော် main ခလေးတန်ကြီးကဘလို့ကြီးလည်းမသိဘူးအော်ဂျင်တဲ့နေရာကြီးအော်တယ်မအော်ဂျင်တဲ့နေရာကြီးမအော်ဘူးဆိုပြီးပြောအမှန်တော့သမီးကတက်တက်ထုတ်မှာကိုကြီးထိုက်တဲ့ကတက်တက်ကိုကြီးဟိန်းသူကလည်းတက်တက်တာဝင်ကျက်၃ယောက်စလုံးကဝယ်ထားတာအဲ့မှာကိုကြီးထိုက်တဲ့နေရာဖုံးပြောမိတာဖုံးပြောမိတော့ကျွန်တော်ကဒါလုံမှာဆိုဟဲ့အဲ့ဆိုနင်းညမလေးကိုပေးဆိုပါလားဆိုတော့သူတို့ယောက်ျားလေးကြီးတဲ့ကိုခင်းမချိန်မဲနဲ့သူတို့ကလောကတီးလောကအပြီးဝါကြီးတော့တမီးလက်ကြီးဝင်ချိန်လို့မရတော့အဲ့နဲ့ဝင်ဆိုလိုက်တာယောက်ျားလေးကြီးကိုတမီးဝင်ဆိုတာအဲ့အကြောင်းဟိုအတန်နေတဲ့နေရာနေဟော်တဲ့နေရာကြီးဟော်အဲ့လိုဖြစ်နေအဲ့ဒါလေးကိုသိစေချင်တာပေါ့နော်ဒါပေမဲ့ဟိုတခါမှမပြောဖြစ်ဘူးဒီအဲ့အတန်အကြောင်းအဲ့လိုပြောရချစ်နေလို့အမှန်တော့ကိုရီးယားကျော်ဂမန်းကန်းလောက်လိုက်တာဟိုကြံငင်းထဲမှာရိုက်ဖို့အတွက်ကိုလေဟိုหนีကြပါစို့လို့မနေလောက်လိုက်တော့စတုံးတွေပါရင်မထုံးမိတော့ဘူးအဲ့ဒါကြောင့်သူသင်္ကန်းစာရလဲဆိုတော့သင်္ကန်းစာရသူ့ဘန်သူတော့ရပါဒါပေမဲ့မျက်စိတောက်တောက်ကြီးအဲ့လိုမျိုးပန်နေရတိတ်ပြီးတော့မကြည့်မိကြပါဘူးမကြည့်မိကြဘူးဆိုတာဟိုချင်းနားထောင်တာလောက်ပဲမဟုတ်တော့တမီးရဲ့လှူရှားမှုတွေကိုသူတို့ကြည့်တယ်လောက်ရဲဒါပေမဲ့အပြစ်မပြောကြတဲ့ဖန်တွေများပါတယ်ဘာလို့လဲဆိုတော့တီတီကိုအားပေးရဲ့လူကြီးတွေကများတော့လေအော်တမီးတို့ကလူကြီးတွေပဲအားပေးရဆိုတော့သူတို့ကအဲ့အပြစ်မပြောပြအောင်ချစ်တော့ခွတ်လွတ်ပေးရအရာအလုံးငယ်သေးတယ်ဆိုပြီးတော့လှုပ်ပစေမှားပစေမှားမှသင်္ကန်းသာရမှာဆိုတော့သူတို့ကဟိုအပြစ်တိတ်မမြင်ကြဘူးလူငယ်တဲ့လူကြီးပိုင်းနေရပူပူများဆိုတော့သူခွတ်လွတ်ပေးပါတချင်းနေမှာတော့ဘယ်လိုစဉ်းစားလို့စဉ်းစားတာမရှိဘူးအခုနောက်ပိုင်းကကျတော့ဟိုမတိတ်ပြီးတော့မရမ်းပြစ်ဘူးမရမ်းပြစ်ဘူးဆိုတာကိုယ့်ဘက်ဒီဘက်မှာလည်းစာဘက်ကိုလည်းလုံနေရတယ်ပြီးတော့ဟိုဒီတချင်းလုံဖို့တော့ငါဘာလုံချင်တာလဲဘာဘယ်လိုပုံစံကိုသူတို့ကြိုက်တာလဲဘယ်လိုပုံစံလေးတီထွင်ပေးရမလဲဆိုတော့ကိုကအခုစဉ်းစားနေအောင်ပေါ့နော်တချင်းရေးတဲ့အခါမှာလည်းဘသူတွေကဘယ်လိုလိုက်ရေးရလဲကော်ပီဆောင်းဆိုရင်ဘယ်လိုစာသားလေးထည့်ရလဲအဲ့လိုလိုက်လေးလာနေတဲ့အချိန်ဆိုတော့ကိုတချင်းထွက်ဖို့ကသမီးတော်ခက်ခဲပါအရင်အလောက်တော့မစိတ်တော့ဘူးဒါပေမဲ့အခုချိန်လက်တော်ပြောရမယ်ဆိုတော့သမီးတချင်းထွက်ဖို့စဉ်းစားထားတာဘာမှမရှိဘာပြောကြည့်လဲဆိုတော့ကျေးဇူးအားပေးတဲ့ကျေးဇူးများကြီးပါတယ်သမီးအခုပြောရတယ်မှာပေါ့နော်အမှားလေးပိုင်းလဲခုနှစ်ပါပြီးတော့ကျေးဇူးချစ်တဲ့မိသားစုပရိသတ်ကြီးအားလုံးစိတ်ချမ်းသာခြင်းကိုယ်ကျေးဇူးချင်းနဲ့ပြည့်စုံပါစေလို့ပြောချင်ပါတယ်သမီးလက်ဒီထက်မှကအများကြီးကြိုးစားပါဦးမယ်လူအားရှိရင်လည်းဖြည့်ပြီးသေးပါလို့ပြောချင်ပါတယ်ရှင်အားလုံးပဲကျေးဇူးတင်ပါတယ်